မင်္ဂလာပါရှင်ကျမကတော့ဝန်ဒီပါဒီဗီရုပ်မြင့်တဲ့ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုရှုစားရမှာပါရှင်တက်တန်းပြမြန်မာ MOU လောက်သားတွေထိုင်းနိုင်ငံတွင်မှာပဲတက်တန်းတို့ကိစ္စတွေလှုပ်ဆောင်နိုင်မှုထိုင်းအလုပ်သမားညွှန်ကြားရေးမှူးချုပ်နဲ့ရွှေပြောင်းအလုပ်သမားအခွင့်အရေးကူညီပေးနေတဲ့အဖွဲ့တွေတွေ့ဆုံဆွေးနွေးခဲ့ပါတယ်ဒီသတင်းကိုရောဇွဲသိပေးပို့ထားပါရှင် ထိုင်းအခြေစိုက်အလုပ်သမားအခွင့်အရေးဖောင်ဒေးရှင်း Nếu bạn muốn khai khai xin đi ခုလိုတင်ပြတောင်းဆိုမှုနဲ့ပတ်သက်လို့ထိုင်းလောက်ကန်စီမံခန့်ခွဲဦးစီးဌာနညွှန်ကြားမှုချုပ်ကဒီကိစ္စတွေကိုအစိုးရအဖွဲ့ဝင်တွေစီတင်ပြပြီးအကောင်းဆုံးဖြစ်အောင်ညှိနှိုင်းဆွေးနွေးပေးမယ်လို့ပြန်တော့ပြန်ပြောဆိုခဲ့ကြောင်း MWRN အဖွဲ့ကပြောပါတယ်။ပြီးခဲ့တဲ့ရက်အတွင်းကလည်းထိုင်းနိုင်ငံတွင်ထောက်ထားမဲ့ရွှေပြောင်းလုပ်သားတွေအတွက်ထိုင်းအစိုးရကလုပ်ပေးတဲ့နေထိုင်ခွင့်ထ
song phía trên bộ, nhà máy lô tám rồi xây xây sang nhà bộ, nhà máy suy biến lô tám khuyến nghị công nhân cả biết bao đấy. Nhất chỉ xin đi mà, à số cái này, ô anh nói lô biếng bây giờ đi luôn, à số cái hàng này tất đang giờ tôi đi, giờ sau tôi đi, anh nói lô biếng bây giờ lô mà cái đó, cái giá này tôi xây dựng sang bên này tôi sẽ mua lô đi luôn, lúc đó nông dân làm này, số cái này, lúc đó cái này, phun nước xong cái mà phải bảo là số cái trong mà tôi là bảo khăn, lúc mà lúc biếng lúc tôi đi biếng thì tôi bảo khăn, còn lúc đó anh nói mà xin như thế, ô trong, cái áo này, cái áo mình kết quả là hay, bây giờ tất đang đi công như thế, số anh ấy mà đang kiếm được tiền mà bây giờ anh ấy ra đây, cái áo mình lúc đó mà ထိုင်းရမြန်မာရွှေပြောင်းလုပ်သားတွေအတွက်လက်တလုံးမှာဗီဇာနဲ့ပတ်စပို့တက်တန်းတိုးကိစ္စတွေကအကြီးမားဆုံးဆင်ခုံးမှုဖြစ်နေပြီးလောက်ခလာစာနယ်ရာလောက်တမအခွင့်ရေးချုပ်ပောက်ခံရတာနဲ့နေထိုင်ခွင့်ထောက်ထားအတွက်ကုန်ကြမ်းငွေများပြားတာစတဲ့ခက်ခဲတွေလည်ရင်ဆိုင်နေရပါတယ်လက်ရှိထိုင်းနိုင်ငံမှာလောလောကနေတဲ့မြန်မာရေးအတွက်50နီးပါးရှိပြီးစီဒီအမ်ပါဝင်အကြောင်းမျိုးမျိုးကြောင့်ထိုင်းန
မောင်ရွာမြို့နယ်မောင်ရွာမန္တလေးကားလမ်းဘေးမှာရှိတဲ့ကုတော်ပလင်ကျေးရွာကိုစစ်ကောင်စီတပ်နဲ့ပြူစောတိတွေကမေလ၂၉ရက်နေ့ညနေ၆နာရီဝန်းကျင်ကမီးရှို့ဖျက်ဆီးသွားတယ်လို့ဒေသခံတွေကပြောပါရယ်စစ်ကောင်စီနဲ့ပြူစောတိအဖွဲ့တွေကအဲ့ဒီအနီးတစ်ဝိုက်ကကျေးရွာတွေမှာရွာစဉ်လက်စစ်ကြောင်းထိုးနေပြီးကျေးရွာတွေကနေအိမ်တွေကိုမွေနောက်ရှာဖွေတာတွေရှိတယ်လို့ကုတော်ပလင်ကျေးရွာအယောက်
ဒီတော့ခန်းနေအနေနဲ့စစ်ကြောင်းလာမကိုကြိုတင်သတင်းရရှိရာကြောင့်အချိန်မီရှောင်းဒိန်းနိုင်ငံပေမဲ့ပြူစောတိရီကတော့ကုတော်ပလင်ရွာမှာနေထိုင်သူတူကပြောပါရယ်ဒေသခံနေအနေနဲ့စစ်ကြောင်းလာမကိုကြိုတင်သတင်းရရှိရာကြောင့်အချိန်မီရှောင်းဒိန်းနိုင်ငံပေမဲ့ပြူစောတိရီကတော့ကုတော်ပလင်နဲ့အနီးနားကကြေးရီတွေကဈေးဆိုင်တွေကပျက်စီးတွေကိုယူဆောင်သွားတယ်လို့မျက်မြင်တွေ့ရှိသူကုတော်ပလင်ရွာသားတူကပြောပါရယ
ဒီနေ့ကတော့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 
ကျောင်းကနေလာတဲ့စစ်တဲမော်နဲ့ဆက်လင်ငယ်တွေကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကကြားဖြတ်တိုက်ခိုက်ခဲ့တယ်လို့ကျုံစုမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ရဲ့သတင်းနဲ့ပြန်ကြားရေးတာဝန်ခံကပြောပါရယ်။မေလ26ရက်နေ့နေ့လယ်ပိုင်းကရေကြောင်းကနေချီတက်လာတဲ့အင်အား106ကိုစောင့်ကြိုတိုက်ခိုက်ခဲ့တာဖြစ်ပြီးနှစ်ဖက်အပြန်အလှန်တိုက်ပွဲဖြစ်ပွားခဲ့တယ်လို့သိရပါရယ်။
အဲ့ဒီတိုက်ပွဲမှာစောင့်ကြိုတိုက်ခိုက်ခဲ့ပေမဲ့စစ်ကောင်စီဘက်ကလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တာကြောင့်လက်နက်အင်အားမမျှတာတဲ့အတွက်တိုက်ပွဲဖြစ်ပွားချိန်တနအီလောက်အကြာမှာပြန်လည်ဆုတ်ခွာခဲ့ရတယ်လို့ပြောပါရယ်အဲ့ဒီလိုတိုက်ပွဲဖြစ်ပွားပြီးတဲ့နောက်စစ်ကောင်စီတပ်ဖွဲ့ဝင်တွေကဗန္ဒနယ်ကျွာတွေကိုဝင်ရောက်စီးနင်းပြီးဒေသခံတွေရဲ့နေအိမ်တွေကပျက်စီးတွေ
ောင်စီဘက်ကအခုလိုရေချောင်းကနေဝင်ရောက်တိုက်ခိုက်တာနှစ်ကြိမ်ရှိပြီဖြစ်ပါတယ်။ဒီဖြစ်စဉ်နဲ့ပတ်သက်ပြီးကျွန်းစုမြို့နယ်ထဲမှာရှိတဲ့ကျေးရွာတချို့ကဒေသခံပြည်သူ2000ကျော်ကတော့ဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရပါတယ်ရှင်။ကချင်ပြည်နယ်ဖားကန်းကကြောက်စိမ့်လောက်ကပ်အတွင်းမှာရှိတဲ့ရင်မစိကြောက်ရှာပွေသူ25ဦးတက်မနေကိုစစ်ကောင်စီစစ်ကြောင်းကမေလ28ရက်နေ့ညပိုင်းကဖမ်းဆီးခေါ်ဆောင်သွားတယ်လို့ဒေသခံတွေကပြောပါရယ်။မော်မောင်းလျံကျေးရွာအုပ်စုထဲမှာရှိတဲ့ကြောက်စိမ့်လောက်ကပ်ထဲကိုစစ်ကောင်စီစစ်ကြောင်းကတနက်ပစ်ခတ်ဝင်ရောက်လာပြီးအခုလိုဖမ်းဆီးသွားတာဖြစ်ကထွက်ပြေးတဲ့ရင်မစိကြောက်ရှာပွေသူတွေလည်းရှိတယ်လို့ဖမ်းဆီးခံရသူက25ဦးထက်မနည်းရှိတယ်လို့ရင်မစိကြောက်ရှာပွေသူတူကပြောပါရယ်လက်ရှိဖမ်းဆီးခံရသူတွေကိုတော့စစ်ကောင်စီတပ်ကဘေးနေရာကိုဖမ်းဆီးခေါ်ဆောင်သွားတယ်ဆိုတာကိုမသိရှိရသေးပါဘူးအခုမေလထဲမှာစစ်ကောင်စီတပ်ကဖားကန့်မြို့နယ်ထဲမှာဖမ်းဆီးမှုတွေပုံမှန်များပြားလာတယ်လို့ပြီးခဲ့တဲ့မေလ၄ရက်နေ့ကမော်ဝမ်းရက်ကွက်မှာနေထိုင်တဲ့အမျိုးသား၂ဦးကိုဖမ်းဆီးခဲ့ပြီးမေလ16ရက်နေ့ကလည်းခင်တောင်ကျေးရွာကိုဝင်ရောက်စီးခဲ့ကဒေသခံ30ဦးထက်မနည်းကိုဖမ်းဆီးခဲ့တယ်လို့မေလ25ရက်နေ့မှာလည်းလုံခင်ကျေးရွာကတဲခိုရေးသားတို့ကိုဝင်ရောက်စီးနှင်ပြီးတဲခိုနေသူအမျိုးသား9ဦးထက်မနည်းကိုဖမ်းဆီးခဲ့ပါသေးတယ်ရှင်ဒီဗီဒီယိုမြင်ကြရတဲ့နောက်ဆုံးရသတင်းလေးကိုကြည့်ရှုခဲ့ရတာပဲဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်ကျွန်မကတော့ဝန်ဒီပါ